မင်္ဂလာပါရှင်မင်္ဂလာပါနေ့စဉ်ပုံမှန်နှက်ဆက်ပေးနေကြဖြစ်တဲ့သတင်းသာဘောကဖတ်စရာများစီစဉ်ကိုစတင်ပါတော့မယ်ဒီနေ့မှာလဲဇွန်လ23ရက်နေ့မှာထွက်ရှိတဲ့သတင်းသာတွေကစိတ်ဝင်စားစရာသတင်းအကြောင်းအရာတွေကိုရွေးချယ်ဖတ်ပြပေးသွားမှာဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်မသူစာလင်းနဲ့အတူကျွန်မစုစုတွေတို့ကတင်ဆက်ပေးသွားမှာပါရှင်ဟုတ်ကဲ့ပါရှင်ဒီနေ့ထွက်တဲ့ဒီသတင်းသာတွေထဲမှာဆိုရင်ညီမလေးစုစုတွေဘယ်လိုသတင်းအကြောင်းအရာတွေရွေးချယ်ဖတ်ပြပေးမှာလဲရှင်ဟုတ်ကဲ့ပါရှင်ပထမဆုံးမျက်နှာဖုံးလေးရတော့ဗောနော်ဒီစံတော်အချိန်မှာရေးသားထားတဲ့မျက်နှာဖုံးလေးကိုအရင်ဆုံးပြောပြပေးပါမယ်ဒီမှာသတင်းကောင်းစင်ကတော့ဗောနော်ကျောင်းနယ်တက္ကသိုလ်များအနီး၌ဆေးလေးရောင်းချမှုအပေါ်အေးအေးယူမှုအားနည်းနေကြောင်းတိုင်ပင်ခံပုဂ္ဂိုလ်ပြောကြားလိုက်တယ်ဆိုရယ်ဒီမျက်နှာဖုံးလေးပါရှင်ဒါကြတော့ဗောနော်ဒီဆေးလေးဆေးရွက်ကြီးထွက်ပစ္စည်းတောက်သုံးမှုထိန်းချုပ်ရေးဥပဒေအရဆိုလို့ရှိရင်ဗောနော်ဒီနဲ့ကျောင်းနယ်ဒီကျောင်းပရိုဝုံအတွင်းနဲ့ဗောနော်ဒီကျောင်းပရိုဝုံပြင်ပပေတရာအတွင်းမှာဒါဆေးလေးမရောင်းချဘူးလို့ပါရှိတယ်ဗောနော်ဒါနဲ့ပတ်သက်ပြီးတော့ဒီအသက်18နှစ်မပြည့်သေးတဲ့ကလေးတွေကိုပါဆေးလိပ်မရောင်းရဘူးလို့ဒီဥပဒေမှာပါရှိနေပေမဲ့ပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ဒီမှာအေးအေးယူမှုတွေရော့နေနေရဆိုတဲ့ဟာကိုဒီနိုင်ငံတော်ကြီးအတိုင်ပင်ခံပုဂ္ဂိုလ်ကပေါ့နော်မနေ့ကနေပြီးတော့မှပြုလုပ်တဲ့အတားကျမ်းမာရေးအစင်မြင့်ကျောင်းလုပ်ငန်းများအရှင်ဟုန်မြင့်တင်ရေးအမျိုးသားအဆင့်နင်းတော့ဖလေပွေးမှာအခုလိုပြောဆိုခဲ့တာပဲဖြစ်ပါတယ်ဒီသတင်းနဲ့ပတ်သက်ပြီးတော့လေဒီနေ့ရဲ့သတင်းစာရေးမျက်နှာဖုံးတော်တော်များများမှာပေါ့နော်မျက်နှာဖုံးနေနဲ့ရေးသားထားတာကိုတွေ့ရပါတယ်ရှင်ဟုတ်လူငယ်တွေဒါဆေးလိပ်တောက်သုံးမှုကြောင့်ဒါကိုခန္ဓာဖွံ့ဖြိုးမှုအားနည်းတယ်ဆိုပြီးတော့လည်းပြောထားတာရှိပါတယ်ဟုတ်ကဲ့ပါရှင်ဒုတိယမျက်နှာဖုံးသတင်းတပုတ်အနေနဲ့ကတော့ဒီ voice မှာပါဝင်တဲ့မျက်နှာဖုံးလေးကိုပြောပြပေးပါမယ်။ဒီမှာ voice ရဲ့မျက်နှာဖုံးလေးမှာရေးသားထားတာတော့ပေါ့နော်။အင်းအားကံပေါင်းတွေနဲ့လက်ပိတ်ပုံနဲ့တူသည့်မင်းရှိတလုံးကိုတွေ့ရှိပါတယ်ဆိုတဲ့ဒီသတင်းလေးပါရှင်။ဒါကကြတော့ပေါ့နော်မနေ့ကဒါပြည်လန်းအင်းအားကံပေါင်းမှာပေါ့နော်။ဒီစေပင်တန်ရှင်းဝင်ထန်းတူကပေါ့နော်လက်ပိတ်ပုံနဲ့တူတဲ့ဒါအရာဝတ္ထုတစ်ခုကိုတွေ့ရှိရဆိုပြီးတော့သဆိုင်ရာတွေကိုအကြောင်းကြားတဲ့အခါမှာသဆိုင်ရာတွေကနေပေါ့နော်ဒါကိုတော့ပြီးတော့ကြည့်တဲ့အခါမှာဒါဟာပေါ့နော်လက်ပြပုံမဟုတ်ပင်းနေပေါ့နော်ဒါမင်းရှိဖြစ်နေတယ်ဆိုတဲ့ဟာကိုပေါ့နော်ဒီမှာသတင်းနေနဲ့ရေးသားဟာဒီကိစ္စနဲ့ပတ်သက်ပြီးတော့မနေ့ကဆိုလို့ရှိရင်ပေါ့နော် online seminar တွေမှာတော်တော်ဟိုခုလေးတကြောကြောဖြစ်သွားတယ်ပေါ့နော်ဟုတ်ကဲ့ဒါရဲတပ်ဖွဲ့ကလည်းဒါဒီကိစ္စနဲ့အလုပ်တွေရှုပ်သွားတာပေါ့နော်သူတို့လက်ပြပုံတွေ့တယ်ဆိုပြီးတော့သွားပြီးပထမဒါတရုတ်နိုင်ငံကလုပ်တဲ့လက်ပြပုံဆိုပြီးတော့လည်းသတင်းတွေထွက်လာတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါနောက်ဆုံးမျက်နှာဖုံးလေးကတော့ဒီ7 day daily မှာပါဝင်မျက်နှာဖုံးလေးကိုပြောပြပေးပါမယ်ရန်ကုန်အပါဝင်တဲ့ဒေသတရှုံမှာဆေးရက်ခန့်လျက်စင်မီယာယီပြတ်တောက်မီဆိုတဲ့ဒီသတင်းလေးပါရှင်ဒါကြတော့ဗောနောမိုးနေနေတဲ့အတွက်နဲ့ဒါရေအားလျက်စစ်စက်ယုံကြီးတရှုံကိုဗောနောဓာတ်အားထုတ်လို့မှုထောက်ဝက်ကြော်ရောက်ကြချင်းရောက်ကြချင်းကြောင့်လည်းစက်ယုံတရှုံရက်တန်းထားရတဲ့အတွက်ဗောနောရန်ကုန်တိုင်းအပါဝင်ဒါဒေတာတချို့မှာပေါ့နော်ဆေးရကြလေးစစ်မီပြတ်တောက်မီဖြစ်ကြအောင်လေလေစစ်နဲ့စဲဝင်ကြီးဌာနထုတ်ပြန်ထားပါတယ်ဆိုပြီးတော့ဒီမှာသတင်းမှာဖော်ပြထားတာပါရှင်ဟုတ်ကဲ့ပါဒီလေစစ်မီပြတ်တောက်မှုကတော့ပေါ့နော်ဒီမေလာကလေတလလုံးပေါ့နည်းဒီလေစစ်မီပြတ်တောက်တဲ့အချိန်ပိုင်းနဲ့ပေါ့နော်ပြတ်တောက်မှုတွေရှိခဲ့တဲ့အခုဒါဇွန်လကိုရောက်တည်တိုင်အောင်ပေါ့နော်မီကပြတ်နေတော့မယ်ဆိုတော့ဒါပြည်သူတွေအနေနဲ့ဒါခတ်တွင်းမယ်အနေထားပေါ့နော်ဟုတ်ကဲ့ရှင်အရင်တော့ဒါ EPC ကပြောထားတာတို့ကဒီဇွန်လ15ရက်နေ့အထိကိုအချိန်ပိုင်းပေးမယ်ဆိုတော့အခုထပ်ပြတ်မယ်ဆိုတော့ဒါတိတ်တော့မထူးကြဘူးဟုတ်ကဲ့ပါဒီတလားလုံးမီးပြက်မယ်သဘောရှိနေသေးရပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဟုတ်ကဲ့ရှင်နောက်ထပ်ဒီအိဒါအာဘော်နေနဲ့တော့ဒီမြန်မာတိုင်းနှိမ့်စင်သတင်းသားမှာပါတဲ့အိဒါအာဘော်လေးကိုဖတ်ပြပေးပါမယ်ရှင်ဒီအိဒါအာဘော်ကတော့ဒီတဘာဝဘေးရန်နေနဲ့ပတ်သက်တဲ့အကြောင်းအရာလေးကိုအိဒါကရေးသားထားတာပါငိုကြိုးအန်နေရဲ့ရှောင်ရှားကာကွယ်သူဆိုပြီးတော့ဒီအိဒါကခေါင်းစဉ်ပေးထားပါတယ်ရှင်မိုးရာသီမှာတဲ့ရေကြီးရေရှမ်းခြင်းမြေပြိုခြင်းစသည့်ဘေးရန်နေများကိုတဲ့တနေရာမဟုတ်တနေရာမှာမြဲတစေရင်ဆိုင်ကြုံတွေ့နေရတကယ်တို့တဲ့မိုးကြိုးအန်နေကိုလည်းအချိန်မရေးကြုံတွေ့နိုင်ရပါတယ်တဲ့မိုးကြိုးအန်နေကဆိုမိုးရသည်ရဲ့ကြီးမားလာတဲ့အန်နေရတစ်ခုလည်းဖြစ်ပါတယ်တဲ့ကဘာကြီးပေါ်မှာဆိုရင်တစ်စက္ကန့်မှာမိုးကြိုးအချိန်100ခန့်ဖြစ်နေသည်ဟုလည်းမိုးလေဝသပညာရှင်ဒေါက်တာဦးထွန်းလွင်ကနေပြီးတော့ဒါမိုးကြိုးပြစ်ခတ်မှုကြောင့်လူနေတိရစ္ဆာန်သေဆုံးမှုနှစ်ဆင်မြင့်တက်လျက်ရှိဆိုပြီးတော့သူကပြောထားတာပါပြီးခဲ့တဲ့ရက်ပိုင်းတွင်းမှာဆိုရင်နဲ့ KNP နဲ့ရခိုင်ပြည်နယ်နဲ့ရှမ်းပြည်နယ်တို့မှာမိုးကြိုးပြစ်ခတ်ရမှုကြောင့်လည်းတရက်ထဲမှာလူနှစ်ဦးနဲ့ကျွဲဆက်နှစ်ကောင်သေဆုံးခဲ့ကြောင်းနဲ့မြန်မာနိုင်ငံရဲတပ်ဖွဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်တဲ့အမိုးကြိုးပြတဲ့အချိန်မှာဆိုရင်လျှက်စီးအင်အားမာတဲ့ MPR 3000ခန့်မှ2000ခန့်ထိဖြစ်ပေါ်နိုင်သည်ဖြစ်ရတဲ့အလွန်ကြောက်မွက်ဖွယ်ကောင်းတဲ့လျှက်စီးအားလည်းဖြစ်ပါတယ်တဲ့မိုးကြိုးပြခံရသည့်အချိန်တွေမှာဆိုရင်အဆောက်အုံများရဲ့ပြင်ပမှာ69ရာခိုင်နှုန်းဖြစ်ပြီးတဲ့အဆောက်အုံအတွင်းမှာဆိုရင်100ရာခိုင်နှုန်းသာရှိပါတယ်တဲ့ဒါကြောင့်ကွင်းမြေအနေထားမှာရောက်ရှိနေပါကတဲ့မိုးကြိုးပြခံရနိုင်ခြင်းအများဆုံးဖြစ်ပြီး49ရာခိုင်နှုန်းရှိပါတယ်တဲ့တစ်ပင်အောက်တွင်ရှိနေပါကဒုတိယအများဆုံးဖြစ်ပြီး23ရာခိုင်နှုန်းနဲ့ရေကန်နဲ့မြစ်ချောင်းနဲ့အင်းအိမ်စသည့်ရေနစ်ထိစပ်မှုရှိတဲ့နေရာတွေမှာဆိုရင်ねတတိယအများဆုံးမိုးကြိုးပြစ်ခံရနိုင်ခြင်းရှိပြီးတဲ့ 3.6 ရာခိုင်နှုန်းရှိပါတယ်တဲ့။ကွင်းမြေများရောက်ရှိနေခြင်းမှာတဲ့သပင်များအပေါ်သို့ထောင်လာခြင်းနဲ့ခန္ဓာကိုယ်နဲ့ကြက်သီးမွေးခြင်းများထလာပါကတဲ့မိမိရောက်ရှိနေသည့်နေရာကိုနှီးကွက်ပတ်ဝန်းကျင်မှာတဲ့မိုးကြိုးပြစ်တော့မီဆိုတာတဲ့သတိပြုရမှာလည်းဖြစ်ပါတယ်တဲ့။ဒါကြောင့်မိုးချိမ့်နိုင်ကြရသည့်နေ့နဲ့ခိုင်ခန့်သောအဆောက်အုံတို့မဟုတ်တဲ့မော်တော်ယာဉ်အတွင်းသို့ခုံဝင်ရမှာပဲတဲ့။မော်တော်ယာဉ်တကားကိုလည်းအသေးချာပိတ်ထားရပါမယ်တဲ့။နွားတင်ကုတ်ကဲ့သို့အသေးငယ်သောအဆောက်အုံများမှာတဲ့
kolong mu mabju ya de, kolong ziarah ni amshi baga, mimi leh nafah pin de, naga outah bi de. Sonya utanga, cecah mian de, cebah mian pin de, mejigo tita ya ba me de. Osu lai pin baga de, unet de, sengah bekan kuah niya mi de. Himian ni leh de, tido sesa ni je amshi aba, osu di mana biar haba de si, di mana semua ini dah haba sano. Eh nuyu nai de. นี่สิเนี่ยยี่ชั่วจริงเนี่ยวิชชั่วจริงเนี่ยโอ้โหเป็นการเสียจริงมาไม่เปลี่ยวอะไรแต่ชอบเป็นสีบ้าเว้ยเนี่ยเว้ยจู่เวลานั้นจู่มีอะไรฉันที่อยู่มีอะไรเว้ยเนี่ยแบบไหนเนี่ยแล้วอยู่มีอะไรมาสักกุมอยู่ได้ทีวีสั่นเลยเลือดเส้นตรงสามเป็นสีมาตรงมาเปลี่ยวอะไรเปลี่ยนเบาเลยพอดีมีอันนี้มาเนี่ยมันเนี่ยสัตว์ที่นี่แล้วมีอะไรเลือดสามเจ็บเป็นโมจูเป็นหูอันนี้ก็เลยจู่เต็งกางเกงมีเพียบเจ้าเนี่ยมีมาได้นี่สิ
ဒီအသွင်းနာလိုပါတော့မလို့အောင်ပေါ့နော် TV ဆိုလည်းဒီအနန္တကျိုးတွေပါဖြုတ်ထားပဲပေါ့အဲ့လိုမျိုးပြောထားလိုက်လည်းရှိပါရဲ့ရှင်ဟုတ်ကဲ့ပါအဘော်ကပြောပြပြီးတော့ပြီးဆိုတော့ပေါ့နော်ဒီသတင်းတစ်ပုဒ်ကိုရွေးရှင်းထားပါတယ်ရှင်ဒီမှာတော့ 7 day daily မှာပါဝင်တဲ့သတင်းလေးပါဒီမှာသတင်းကောင်းစင်ပြထားတာတော့ပေါ့နော်စေတော်သက်လူငယ်400ခိုင်နှုန်းကျော်ဟာအရက်တောက်သုံးနေပါတယ်တဲ့အရက်တောက်သုံးသောလူငယ်များ၏ထောက်ဝခံဟာဆိုလို့ရှိရင်ပေါ့နော်14နှစ်အရွယ်ကနေစတင်တောက်သုံးခြင်းဖြစ်ဟုဆိုပြီးတော့ဒီမှာသတင်းကောင်းစင်ပြထားပါတယ်ရှင်မြန်မာနိုင်ငံမှာရှိတယ်တဲ့အသက်13နှစ်မှ18နှစ်ကြားစေတော်သက်လူငယ်ရဲ့4.300ခိုင်နှုန်းခန့်ဟာဆိုလို့ရှိရင်ပေါ့နော်အရက်တောက်သုံးနေပြီးတော့လေ၎င်းတို့အနက်ထောက်ဝခံဟာဆိုလို့ရှိရင်ပေါ့နော်အသက်14နှစ်အရွယ်ကပင်အရက်ဆက်တိုင်တောက်သုံးနေရဖြစ်ကြောင်းကိုလေနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်ကပြောကြားခဲ့တာပဲဖြစ်ပါတယ်ဒါကျမရဲ့အစင်မြင့်ကြောင်းလုံးငယ်များအချိန်မြင့်တင်ရဲ့အမျိုးသားအဆင့်နီနော့ဖလေပွဲကိုဇွန်လ10ရက်နေ့ကပေါ့နော်နေပြည်တော်မှာကျင်းပခဲ့တဲ့အခါမှာဒါအဖွင့်အမစကားပြောကြားတဲ့အခါမှာဒေါအောင်ဆန်းစုကြည်ကအခုလိုထည့်သွင်းပြောကြားခဲ့တာပဲဖြစ်ပါတယ်။ဆင်းလိုက်တောက်သုံးရှင်ဟာဆိုလို့ရှိရင်ပေါ့နော်2000မှာဆိုလို့ရှိရင်ပေါ့နော်200ခိုင်နှုန်းရှိရမှာလေ2016ခုနှစ်မှာဆိုလို့ရှိရင်ပေါ့နော်6.600ခိုင်နှုန်းထိဖြစ်လာသည်ကိုတွေ့ရပြီးတော့လေကွမ်းရစသည့်အငွေမထွက်သည့်ဒါဆရွတ်ကြီးတုံဆွေမှုဟာဆိုလို့ရှိရင်ပေါ့နော်2009ခုနှစ်မှာဆိုလို့ရှိရင်ပေါ့နော် 3.600 ခိုင်နှုန်းကနေပေါ့နော် 2016 ခုနှစ်မှာဆိုလို့ရှိရင် 800 ခိုင်နှုန်းထိမြင့်တက်လာသည်ဆိုပြီးတော့ဒီနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ကပေါ့နော် CDSHS ကိုကိုးကားပြီးတော့ပြောကြားခဲ့တာပဲဖြစ်ပါတယ်ဒါကကြတော့ဒါဆေးလေးတောက်သုံးမှုဒါအရက်တောက်သုံးမှုပေါ့နော်ကွမ်းရစားသုံးမှုတွေဟာတစ်နှစ်ထက်တစ်နှစ်မြင့်တက်လာတယ်ဆိုတဲ့ဟာကိုဒီပေါ်မှာအရှိခံပြီးတော့ပြောတော့တာဖြစ်ပါတယ်ရှင်နိုင်ငံတော်တင်ကြီးအေးချမ်းရဲ့အတွက်လည်းတရားဥပဒေစိုးမိုးရေးကိုအလေးထားရင်လိုအပ်ပေမဲ့ပေါ့နော်ဒါ2016ခုကလည်းပြတ်ထန်းခဲ့သည့်ဒါဆေးလိပ်ဆေးရောကြီးထွက်ပစ္စည်းများတောက်သုံးမှုထိရှောက်ရေးဥပဒေမှာဆိုလို့ရှိရင်ပေါ့နော်ကျောင်းနဲ့တက္ကသိုလ်များတွင်လည်းဆေးလိပ်တောက်ခွင့်မရှိသည့်အပြင်လည်းကျောင်းပရုံအတင်းနဲ့လည်းကျောင်းပရုံဝန်မှအပပေးတရားအတွင်းမှာပေါ့နော်ဆေးလိပ်ရောင်းချခြင်းမပြုရလည်းအသက်18နှစ်မပြည့်သေးသူတွေကိုဆေးလိပ်ရောင်းချခြင်းဒါမှမဟုတ်ပေါ့နော်ပေးကမ်းခြင်းမပြုရဟူပါရှိပေမဲ့လည်းဒါအရေးယူဆောင်ရွက်မှုတွေဟာအာနဲ့နေသေးတယ်ဆိုပြီးတော့ဒီမှာတိုင်ပင်ခံပုဂ္ဂိုလ်ကပေါ့နော်ဒီမှာထောက်ပြထားပါတယ်ကျမရင်းနဲ့အခစားဝင်ကြီးဌာနအနေနဲ့လေကျမရင်းနဲ့ညီညွတ်သည့်ကျောင်းနဲ့လေကျောင်းဝန်းကျင်များပေါ်ထွန်းလာစေရန်1996ကစတင်ဆောင်ရွက်နေတော်လေးပေါ့နော်အခြေခံပညာကျောင်းများ42000ခန့်လုံးသာလေကျောင်းကျမရင်းအစ်မြင့်ကျောင်းလုပ်ငန်းစီများကိုပြည့်မြအောင်ဆောင်ရွက်နိုင်သည်ဟုလေဒီမှာဒေါက်ဆန်ဆွေဆွေကပြောပါတယ်ကျောင်းကျမရဲ့အစင်မြင့်ကျောင်းလုံငယ်များအရှင်ဟုံမြင့်တင်ရဲ့အမျိုးသားအစဉ်နီးနှင်းဖလေပွဲကိုလည်းနေရကြာကျင်းပတော်မူဖြစ်ပြီးတော့ပေါ့နော်အခြေခံပညာကျောင်းများနဲ့လည်းတက္ကသိုလ်များတွင်မူရစ်စေဝော NEA ကင်းစင်ပပျောက်ရေးဆေးလိပ်ဆေးရောကြီးနဲ့ကွမ်းရသုံးဆွဲမှုကင်းစင်ပပျောက်ရေးအရက်အလွန်ကြံတောက်သုံးခြင်းနဲ့လည်းနောက်ဆက်တွဲ NEA များချော့ချရေးကျမရင်းနဲ့ညီညွတ်တီလူနေမှုဘဝပုံစံများလမ်းနာကျင့်သုံးဆောင်ရွက်ရင်ရင်းအန်ဒီနဲ့လမ်းအန်ဒီကြောင့်ထိခိုက်ဒဏ်ရာရရှိမှုရောနေပပျောက်ရေးမျိုးဆက်ပေါ်ကျမ်းမာရေးဆိုင်ရာအသိပညာဗဟုသုတများထည့်သွင်းတင်ကြားနိုင်ရင်းနဲ့ကျောင်းသားကျောင်းသူများတွင်ဂိမ်းရလွန်ကျွန်သုံးစစ်မှုပြပြောက်ရေးလုပ်ငန်းစဉ်တွေကိုအရှင်ဟုံမြင့်ဆောင်ရွက်နိုင်ရန်နေရတာပြုလုပ်မိနီနော့ဖလေပွဲမှာဆွေးနွေးတော့ပါမည်ဆိုပြီးတော့ဒီမှာသတင်းမှာဖော်ပြထားပါရှင်။ဒါကြတော့ဗောနကျောင်းနေအွေခလေးတွေဒါတက္ကသိုလ်တက်နေတဲ့ကျောင်းသားကျောင်းသူတွေဈာမဆိုအရက်တောက်သုံးမှုဒါဆေးလိပ်တောက်သုံးမှုပေါ့နော်။ပေါ်စတောက်မှုတွေမြင့်တက်လာတဲ့အတွက်ဒါကိုထိန်းချုပ်နိုင်ဖို့အတွက်ကိုဗောနဒါကျောင်းတွေမှာဗောနဒီတောင်းချက်မှာရေးလုပ်ငန်းတွေကိုအရှင်ဟုံမြင့်ဆောင်ရွက်ဖို့အတွက်ကိုအခုလိုမျိုးနာနေပြီတော့မှာဗောနဒါနီနော့ဖလေပွဲလုပ်ပေးနေတာပဲဖြစ်ပါလိမ့်ရှင်။ဟုတ်ကဲ့ပါရှင်။ဟုတ်ကဲ့ရှင်နောက်ထပ်ဒီသတင်းတစ်ပုဒ်အနေနဲ့ကတော့ဒီကလေးလုတ်သားနဲ့ပတ်သက်တဲ့သတင်းလေးကိုဖတ်ပြပေးခြင်းပါတယ်ရှင်ဒီမြန်မာတိုင်းနေ့စဉ်သတင်းသားမှာပါတာပါကလေးလုတ်သားများတဲ့အနေနဲ့ရှိရဲ့လုပ်ငန်းဝင်မှာစည်ရင်းပြုစုရဲ့အမျိုးသားအဆင့်လုပ်ငန်းစီမံချက်လှုပ်ဆောင်ရရှိသည်ဟုဆိုတဲ့မြန်မာနိုင်ငံမှာတဲ့ကလေးလုတ်သားများအတွက်အနေနဲ့ရှိသည့်လုပ်ငန်းဝင်စည်ရင်းပြုစုရဲ့အမျိုးသားအဆင့်လုပ်ငန်းစီမံချက်နဲ့လှုပ်ဆောင်နေကြောင်းနဲ့လုံသမားလုံဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနတဲ့အလို့ယုံနဲ့လုံသမားဥပဒေစစ်ဆေးဦးစီးဌာနကညွှန်ကြားမှုညွှန်ကြားမှုချုပ်တဲ့ဥညွန်ဝင်းကပြောဆိုရတယ်တဲ့
အဲ့စီမံချက်ကိုတော့2019ခုနှစ်မှာစတင်ကားတဲ့ပထမ5နှစ်စီမံချက်ဖြစ်အနေရရှိသည့်လုပ်ငန်းဝင်စီရင်ကိုတဲ့ရောင်တိုင်းဒေသကြီးတဲ့ပဲခူးတိုင်းဒေသကြီးအေအဝီတိုင်းဒေသကြီးမွန်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာတဲ့ဦးစားပေးနယ်မြေများဖြင့်သတ်မှတ်ခါလှုပ်ဆောင်သွားမယ်လို့ပြောရတယ်။ဒါနဲ့ပတ်သက်ပြီးတော့ဒီမှာသူပြောထားတာဆိုတော့အလို့သမားလူဝင်မှုကြီးကြပ်ရေးနယ်တဲ့ပြည်သူ့အင်အားဝန်ကြီးဌာနအနေနဲ့တဲ့ကလေးအလို့သမားလုံသမားအမြင့်ပြည့်ဖယ်ရှားနိုင်မှုတဲ့ကလေးတွေအတွက်အနေရရှိတဲ့အလုပ်တွေစည်ရင်းပြုစုဖို့အမျိုးသားဆင့်ပြုစုနေပါတယ်တဲ့ကလေးများဟာတဲ့အနာဂတ်အတွက်အိမ်မက်ဖြစ်နေရဖြစ်ပြီးလုပ်ငန်းဝင်ဝင်ရောက်ဖို့မဟုတ်ပါဆိုတဲ့ဆောင်ပုံးနေတဲ့ကလေးတွေကရှိတဲ့ရှိတဲ့အလုပ်လုပ်နေမှုကိုရှောင်ရင်ကြဖို့တဲ့ဖယ်ရှားဖို့အတွက်ဖြစ်ပါတယ်တဲ့အပြစ်ပေးရည်ဖို့ထက်တဲ့လုပ်ငန်းဝင်မှာရှိတဲ့ကလေးတွေကိုဘယ်လိုဖယ်ရှားမလဲတဲ့အလုပ်ကိုင်တွေဘယ်လိုဖန်တီးပေးမလဲတဲ့ပညာသင်ခွင့်အခွင့်အလမ်းရအောင်ဘယ်လိုလှုပ်ဆောင်ရမလဲဆိုတာတွေဘလို့ဆောင်ရွက်သွားမလဲဆိုတာကိုဒါသူကပြောထားတာပဲဖြစ်ပါတယ်လက်ရှိမှာဆိုရင်ဒီကလေးငယ်တွေကဒါမိဘတွေရဲ့ဒါစီးပွားရေးအဆင်မပြေမှုကြောင့်ဒါလက်ဖေးဆိုင်တွေမှာဆိုလဲသွေးတို့လုံနေရပြီတချို့ဆိုလမ်းမင်းဆိုင်တွေမှာဆိုလဲကလေးငယ်တွေကအများဆုံးသွေးတို့လုံနေရတွေ့ရပါတယ်ကလေးလုံသားအများဆုံးအသုံးပြုနေတဲ့လုပ်ငန်းဝင်တွေကတော့စိုက်ပျိုးရေးတဲ့ကုန်စီထုတ်လုပ်ရေးလက်လီလက်ကားဖြန့်ဖြူးရောင်းချရေးတဲ့မော်တော်ကားထုတ်လုပ်ရေးလုပ်ငန်းဝင်များလည်းဖြစ်ပါတယ်တဲ့ဒီမနက်ငယ်မှာကလေးလုံသမားအများစုကစိုက်ပျိုးရေးကဏ္ဍမှာအလုတ်ကင်လုတ်ကင်ကြပြီးတဲ့စင်းရဲဝဲတုံမှုကကလေးငယ်များကိုလုပ်ငန်းခွင်နဲ့တွင်းပွင့်နေသည့်အကြောင်းချက်ဖြစ်တဲ့ဒီမနက်ငယ်နေဖြင့်လုပ်ငန်းခွင်ဝင်ရဲ့အ ਨੇ ဆုံးအသက်ရွယ်လိုအပ်ချက်နဲ့အနေနဲ့ရှိလုပ်ငန်းခွင်စင်းများကိုပြုစုကားတဲ့ထုတ်ပြန်ပေးရန်လိုအပ်ကြောင်းနဲ့ ILO ၏ဆက်သွယ်ညှိနှိုင်းရေးအရာရှိတဲ့ညီအရေးရရှိကဒီမှာပြောကြထားတယ်ဆိုပြီးတော့ဒီမှာဒါရေးသားဖော်ပြထားတာလေဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒါကလေးလုံသားတွေပေါ့နော်အနေရှိနေလုပ်ငန်းခွင်တွေမှာရောက်နေဒီပေါ်မှာဒါစီရင်ပြုစုသွားမယ်ပေါ့နော်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါရှင်ဒါနောက်ဆုံးသတင်းလေးတစ်ပုဒ်အနေနဲ့ကတော့ဒီ daily level မှာပါဝင်တဲ့သတင်းလေးကိုပြောပြပေးပါမယ်အထမတဲ့မြန်မာစာရင်ပြည့်ဖြတ်ခေသည့်ဒါမိခွေဤလက်ဆောင်ကပြကိုလက်တမတဲ့တင်ယွန်းညနေမှာပြန်လေးထွက်သွင်းပြထန်တော်မီဆိုတဲ့ဒီသတင်းလေးပါရှင်အထမတဲ့မြန်မာစာမှာလည်းပြည့်ဖြတ်ခေသည့်စာဆိုမေခွေလက်ဆောင်ကပြကိုဒသမတန်တင်ယွန်းညံနဲ့ပြန်လေထစ်သွင်းပြထမ်းပြီးဖြစ်ကြောင်းကိုဒါဇန်လ10ရက်နေ့ကပေါ့နော်ပညာရေးဝန်ကြီးဌာနကသတင်းထုတ်ပြန်လိုက်တာပဲဖြစ်ပါတယ်။လက်ရှိအထမတဲ့မြန်မာစာဖတ်စာတွင်လည်းရခိုင်ပြထမ်းခဲ့သောစာဆိုမေခွေလက်ဆောင်ကပြကိုလည်းကြောင်းသူကြောင်းသားများ၏အသက်အရွယ်အတန်းအဆင်းနဲ့လည်းပုံမတန်လျော်မီစနစ်သည့်အခြေခံပညာထက်တန်ဒသမတန် Grade 10မြန်မာစာတွင်အခြေခံပညာမြန်မာစာဘာသာရဲ့ဒါတင်ယွန်းညံတဲ့ကော်မတီများ၏သဘောတူညီမှုနဲ့ထည့်သွင်းပြထမ်းမည်ဖြစ်ကြောင်းကိုပညာရေးဝန်ကြီးဌာန၏သတင်းထုတ်ပြန်ချက်မှာဖော်ပြခဲ့တာပဲဖြစ်ပါတယ်။အဆိုပါလက်ဆောင်ကပြားကိုစာဆိုမီခွေကရေးဖွဲ့ထားပြီးတော့ထိုကပြားဟာဆိုလို့ရှိရင်ပေါ့နော်ခစ်စနစ်နဲ့မညီရွတ်တဲ့အတွက်ဒါကပြားထင်းတွင်ပါဝင်သောဆေးလိပ်တောက်သည့်အကြောင်းလူငယ်များအတူယူမမစင်ရင်ယခုနှစ်တွင်ပညာရေးဝန်ကြီးဌာနကတင်ယွန်းညံတွင်ဖြုတ်ပစ်ခေပင်းတဲ့လူမှုကွန်ရက်များမှာဒါဝေဖန်မှုတွေဒါမြင့်တက်ခဲ့တာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒါအခုနှစ်ပေါ့နော်ဒီအထမတန်းဒီမြန်မာစာမှာပေးဖြတ်လိုက်တဲ့ဒါမေခွေလက်ဆောင်ကပြားနဲ့ပတ်သက်ပြီးတော့ပေါ့နော်အခုလိုပေးဖြတ်လိုက်တဲ့ပုံမှာဒါကပြားဆရာတချို့နဲ့ပေါ့နော်ဒီလူမှုကွန်ရက်စာမျက်နှာသုံးတဲ့ပြည်သူတို့ကဒါဝေဖန်မှုတွေမြင့်တက်လာပြီးတဲ့နောက်ပိုင်းမှာပေါ့နော်အာဒီကပြားကိုဒီပေါ့နော်ဒီအခုနာမည်နဲ့မှာပေါ့နော်အစ်စ်ပြောင်းလဲမိဒါတက်သမတန်းမြန်မာစာဒါတင်ရိုးတက်မှာပေါ့နော်ပြန်လေထစ်သွင်းပေးမယ်ဆိုတဲ့အကြောင်းကိုဒါပညာရေးဝန်ကြီးဌာနကပေါ့နော်ဒါသတင်းထုတ်ပြန်ထားတဲ့သတင်းလေးပါဟုတ်ကဲ့ရှင်ဒါကတော့ဒီပေးဖြတ်လိုက်ပြန်ထည့်လိုက်နဲ့နည်းနည်းတော့အလုံးရှုံနေတာပေါ့နော်ဟုတ်ကဲ့ပါမဟုတ်ကဲ့ပါရှင်ဒီခါမှာဒီသတင်းစာပေါ်ကဖတ်ဆရာများအစီအစဉ်နောက်ဆုံးဟိုအစီအစဉ်ဖြစ်တဲ့ဒီကာတွန်းပေါ့နော်ဒီကာတွန်းဆရာထင်းလင်းကျော်ကနေပြီးတော့ဒီကြီးပါချင်းဝင်နဲ့ပတ်သက်ပြီးတော့ဒါရေးသားပုံဖော်ထားတာလည်းဖြစ်ပါတယ်ရှင်ရှုသားကြပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီကာတွန်းလေးနဲ့ပဲကျမတို့ရဲ့သတင်းစာပေါ်ကဖတ်ဆရာများအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ဒီ season ကိုကြည့်ရှုနေကြသူများအလုံးကိုကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်